This week, DVB Debate discusses the military and civilian government relationship. Around 1948, during Burma's post-independence democracy, there were good relations between the military and the public. However, relations between the two have increasingly deteriorated since General U Ne Win took power in a military coup in 1962. The 1988 student uprising was brutally repressed, resulting in the deaths and imprisonment of many protesters, pushing the public and military to opposing sides. In addition, soon after Burma gained independence from Britain, a civil war started that is now 60 years old. This conflict is a key issue that has made the relationship between the military and public worse. More recently, it seems the military is trying to build a relationship with the Burmese public, in particular with the creation of a new constitution in 2008 and elections in 2010. In Burma's 2015 elections, Daw Aung San Suu Kyi's NLD party won a landslide victory. Now the public are watching the NLD and military closely to see how they will work on democracy and peace. The military's top leader, U Min Aung Hlaing, has said the military will work under the president, and the NLD lower house speaker, U Win Myint, has said they are focusing on unity. အဲ့တော့အခုလက်ရှိအဆင့်ကမြို့သားဒီမိုကရေစီဖွဲ့ချုပ်တဲ့ကျွန်တော်တက်မလို့နဲ့ချိန်ကြီးတယ်။မှမကြသေးခင်ကဒါဒီလိုလိုတော့ဒါဆရာဦးဝင်းမြင့်ပြောသွားတာဆိုလို့ရှိရင်တော့တရားဥပဒေစိုးမိုးရေးအမျိုးသားပြန်တဲ့တင်းမြတ်ရေးဖွဲ့စည်းပုံပြင်ဆင်ရတာ။စီကွန်ဂျင်းလို့ခေါ်တဲ့ကျွန်တော်တို့စင်ဆက်ပေါ့။အလောက်ကိုဘယ်လိုလုပ်မယ်ဆိုတဲ့အဆင့်ကိုပြောတဲ့နေရာမှာဒါကတက်မလို့န
Belaudi Possum Nambele, Sule Pomale, Moody de Bona. The possible of Jesse Yore Akama, the Kua, Tamogris is son known in a general Bioni Rashi. Yabua Api Biolo Shi and Dor, Madilo, Purisidin, Chandangayame, Diana Lumurine, Webia Name, Dabi, Bazaisa Kesari, but now by my Palape, Sule, Webia need a loop as Zibima. But my own name goes on the Yin San Yadaga. You knew Yela. Democracy ยีล่ะဆိုရပြည်နာရှင်နေပြောတာကအဲ့ဒီလိုနိုင်ငံတွေမှာညီညွတ်ရေးဒီဒီမိုကရေစီရေးတဲ့ပို့ပြီးတော့ချက်ကြတယ်လို့နိုင်ငံရှေ့ရောက်ဖို့ဆိုပြီးဒီလိုတွေးကြပါတယ်အဲ့တော့ဘာဖြစ်အခုတွားနေတဲ့လမ်းကြောင်းမှာဆိုလို့ရှိရင်ကျွန်တော်ထင်တယ်မြို့သားဒီမိုကရေစီဖွဲ့ချုပ်ကတတ်မလို့ကွာညီညွတ်ရေးကိုပို့ပြီးတော့ရှေ့တန်းတင်ပြီးတော့ဦးတည်နေတယ်လို့ကြောင့်ဒီမိုကရေစီရေးတောင်းမှကြီးလို့
ဒီဖွဲ့စည်းပုံကိုပြင်မယ်ဆိုတာသူတိုင်းဖရိတ်မရှိဘူးအုတ်ထင်းသူနေရာကနေပြီးတော့တမရော်ကအမြဲတမ်းရှုမြင်လာခဲ့တာရှိတယ်နောက်အဖွဲ့စည်းပိုင်းမှာဆိုလို့ရှိရင်လည်းတမရော်ကဒီနိုင်ငံတော်အတွင်းမှာပဲနိုင်ငံလေးတစ်ခုလို့ဖြစ်နေပြီးတော့ လူမျိုးစုတိုင်းရင်းသားတွေနဲ့ပဋိပက္ခကလည်းခုဒီဆက်ပြီးတော့ဖြစ်နေတဲ့ပြဿနာတွေရှိတယ်။သားတွေပါလို့တလဲတိုင်းရင်းသားတွေကကိုယ်ပိုင်အုပ်ချုပ်ခြင်းနဲ့ကိုတိုင်းပြည်ကိုအုပ်ချုပ်တယ်ဘသူတိုင်းပြည်ကိုမှလည်းတိုင်းရင်းသားတွေကသွားမတိုက်ဘူး။သူတို့ရဲ့တိုင်းပြည်ကိုသူတို့ကစီမံအုပ်ချုပ်ခြင်းနဲ့အဲ့လိုစီမံခန့်ခွဲနိုင်တဲ့အနေအထားတစ်ခုကိုအနာဂတ်မှာကတော့ပုံဖော်လာရမ
ဒါစဉ်းစားဖို့တိုင်းသားတွေစဉ်းစားဖို့ねမြို့သားတမုံဖွဲ့ချုပ်ကောက်တော့စဉ်းစားနေကြမှာအဟရှိတယ်ဒါပေမဲ့ဘယ်လိုပဲပြောပြောဒီနိုင်ငံရေးတွဲဆုံဆွေးနွေးပွဲလုပ်မယ်ဆိုတဲ့ကူကဖွဲ့စည်းပုံကိစ္စတွေပါလာတာပဲเนาะတိုင်းသားတွေရဲ့ဖွင့်ရေးဆိုင်ရာကိစ္စတွေအားလည်းပါလာတာပဲအခုချိန်ကဆွေးနွေးတဲ့အဆင့်မဟုတ်သေးဘူးအဲ့ဒီနေရာကိုရောက်ဖို့အတွက်အခင်းချင်းကိုဖန်တီးနေရတဲ
You do so many other linen, Ninja is soon in the Dudia Bujiji, home in Babalime. Tell me, Genoa and me, Bueno, no way. A Japa Kangana Puchima on Lobus. Martin, let's see, then I talk to Jiman, talk to Pazimo, General Pure Kama. Eddie Quenna, Quenna, a Poman Nakushi, the other sang on it, the other set ship, the other sang out of Pisset, the other set ship, Pisset. And about a solution, Sipa Saya, Kesaya, do it, Pidulu Doga, Ogotaga, Dima, send up the quality Pazina. The other sang Ama solution. ကာကွယ်ဦးစီးချုပ်ရဲ့သတင်းစာရှင်းလင်းပွဲမှာလေပေါ့နော်ဒီတမ္ပရာနဲ့နောက်ပြီးတော့ဒီဒေါအောင်ဆန်းစုကြည်နဲ့အသိမြတ်စွာနဲ့ဘယ်လိုကုန်လဲသူတို့ရဲ့အောက်မှာပဲအလုံလုံနေပါတယ်ဆိုတော့အဲတဘောမျိုးတွေပါပါတယ်ခင်ဗျအဲ့ဒါကကျွန်တော်တို့ကကြိုးစိုးရမယ်လက္ခဏာမျိုးပါတချိန်တည်းမှာပဲပေါ့နော်ဒီခေါင်းဆောင်ပိုင်းကပြောတဲ့ဟာကကာကွယ်ဦးစီးချုပ်ဘက်ကတော့နောက်ပြီးတော့
ဒီဘက်ကစလို့ရှိရင်လည်းတိုက်ရဲ့နိုင်ငံရေးရနေပြီးတော့စုတ်ခွာတဲ့ဟာကငြိမ်းချမ်းရေးနဲ့ချိန်ထားမယ်နောက်ပြီးတော့လွှတ်တော်ဘက်ကစလို့ရှိရင်လည်းဖွဲ့စည်းပုံအခြေခံဥပဒေပြင်တဲ့ကိစ္စကိုငြိမ်းချမ်းရေးနဲ့ချိန်ထားတယ်ဆိုတဲ့ဟာမျိုးတွေတွေ့ရတယ်ဆိုတော့ကျွန်တော်အယူဆကတော့ဒါတွေကတခုပြီးမှတခုလောက်ရမယ်ဟာတွေမဟုတ်ပါဘူးလုံခြုံရေးနဲ့ပတ်သက်တဲ့အယူဆကရမ်းက
ဒီပေါ်မှာလည်းမူတည်တယ်ပေါ့နော်ဒီဖွဲ့စည်းပုံပြင်ဆင်ရေးကိုပြောတဲ့အခါမှာတခြားအချက်တွေကဘယ်လိုပုံလဲကျွဲကူရေးပါပါလာမှာပဲရဲဖွဲ့ကိုပြုပြင်ပြောင်းလဲရေးပါလာမယ်ထောက်လန်းရေးကိုကျွန်တော်တို့ပြုပြင်ပြောင်းလဲရမယ်လောလောဆယ်ဗမာပြည်အခြေအနေအရဒီမိုကရေစီနိုင်ငံမှာဟုတ်သေးပေါ့နော်ကျွန်တော်တို့ကအဲ့ဒီကိုရွေးမှာပေါ့နော်